အဆက်လိုက်ပြီးစနေသားသမီးတွေတပတ်တာကန်ညမာကိုကျွန်တော်တို့လမ်းညွှန်ဟောကြားပြီးသွားမှာဖြစ်တဲ့အတွက်ကြောင့်29ရက်အောက်တိုဘာလ2023တနင်္ဂနွေနေ့ကနေစပြီးတော့4ရက်နိုဝင်ဘာလ2023စနေနေ့ထိတပတ်တာအတွင်းစနေသားသမီးတွေကန်ညမာအခြေအနေကိုကျွန်တော်တို့ကြည့်လိုက်ကြရအောင်ကဲစနေသားသမီးတွေရောဒီတစ်ပတ်မှာဟလာဘုံတကူကြည်ချင်းအများလေးစားခံရခြင်းလက်ဆောင်ပစ္စည်းတွေမထင်မပဲရရှိခြင်းကရော့ကန်ပစ္စည်းတွေရရှိခြင်းဟလာလောက်ငယ်သားကောင်းတွေသို့မဟုတ်လောက်ငယ်သားနဲ့ပတ်သက်လို့ဂုံယူဝမ်းမြောက်ရတာပျော်ရွှင်ရတာပီတိဖြစ်ရတာတွေကြုံရခြင်းတွေနဲ့ပြည့်နှက်နေတဲ့တပတ်တာဖြစ်ပါတယ်ဒီပတ်တာမှာမမျှော်လင့်မဲနဲ့အောင်မြင်မှုတွေရမယ်ပျော်ရွှင်စရာတွေကောင်းသောသတင်းသူသတင်းကောင်းတွေကြားရမယ်အထို့တူပဲကောင်းသောခရီးတွေကြုံရမယ်တပတ်တာလည်းဖြစ်ပါတယ်အဲ့တော့နိုင်ငံအခြားပြည်တွင်းပြည်ပစတဲ့ခရီးကိစ္စတွေကိုဒီဘက်တာမှာစီစဉ်ရှိတယ်လုံမယ်ဆိုရင်လုံတင်ပြီးအောင်မြင်မဲ့တပတ်တာဖြစ်ပါတယ်အလားတူဒီဘက်တာမှာဆိုလို့ရှိရင်တော့ကိုဟာနည်းနည်းလေးလုံလိုက်တာနဲ့ရှေ့ကိုရောက်နေတာအရာထင်တာဟလာကောင်းကျိုးရလတ်တွေဖြစ်တာကိုမျော်လင့်တဲ့အတိုင်းဖြစ်လာတာစိတ်ချမ်းသာတာတွေကျွန်တော်တို့ထိတွေ့ခံစားရမယ်ကြုံတွေ့ရမယ်တပတ်တာဖြစ်ပါတယ်အဲ့တော့အလုပ်ကိုင်စီးပွားရေးနဲ့ပတ်သက်လို့လုပ်ငန်းတိုးချဲ့မှာတို့စိုက်ကနရုံးခန်းသစ်တွေဖွင့်မှာတို့ဆိုလို့ရှိရင်ဒါလုံတင်တယ်အင်တာဗျူးဖြေဖို့ဆံပွဲဖြေဖို့အလုပ်သွားရှောင်မယ်စတဲ့ဒီလိုအရေးကိစ္စတွေကိုဒီတစ်ပတ်တာမှာစီမံဆောင်ရွက်ရမယ်ဆောင်ရွက်ရလည်းရှိနေတယ်ဆိုရင်အကောင့်တွေပေါ်ချင်းပြီးအောင်မြင်နိုင်တဲ့တပတ်တာဖြစ်ပါတယ်အဲ့ဒီလိုပဲအိမ်တွင်းစီးပွားတက်တဲ့တပတ်တာဖြစ်သလိုငွေကြီးအခက်ခဲတွေကနေပြေလည်လွန့်ပြောက်ပြီးတော့ငွေကြီးနဲ့ပတ်သက်လို့ရပေါက်ရလန်းနေရုတ်တရက်ဝင်ငွေတွေကောင်းတာငွေကြီးလက်ရှင်ကန်ကောင်းတဲ့တပတ်တာလည်းဖြစ်ပါတယ်အဲ့တော့ဒီတပတ်တာမှာအခြေအိမ်တော်ကြီးအရာမှလည်းပြောစရာတော့မရှိဘူးအခြေအိမ်တော်ကြီးလည်းဒါကောင်းတယ်ပေါ့နော်အဲ့တော့စိတ်ချမ်းသာရမယ်အခြေအိမ်တော်ကြီးကိုဒီတစ်ပတ်တာမှာပျော်ရွှင်စွာဟာလားခံစားရမယ်ထိတွေ့ရမယ်ဒီတစ်ပတ်တာမှာမပြေလည်ဘူးဆိုတော့ပြဿနာတွေရှိနေတော့ဒီတစ်ပတ်တာမှာအစင်ချောပြီးပြေလည်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အနစ်ချုပ်လိုက်မယ်ဆိုတော့စနေသားသမီးများအနေနဲ့ဒီတစ်ပတ်တာမှာအစစအရာကန်ကောင်းပြီးပျော်ရွှင်ရမယ်တစ်ပတ်တာဖြစ်တဲ့အတွက်ကြောင့်မိမိလုံးစရာရှိတာဖြစ်ချင်တာကိုရဲရဲဝင့်ဝင့်ကြိုးစားလုပ်ကြမယ်ဆိုရင်ဖြစ်နိုင်အောင်မြင်နိုင်တဲ့ပြုံးပန်းစင်နိုင်တဲ့ပျော်ရွှင်ရမယ်တစ်ပတ်တာဖြစ်ပြီးတော့အဲ့ဒီလိုကန်ကောင်းမှုတွေနဲ့အဆုံးသတ်မဲ့တပတ်တာလည်းဖြစ်ပါတယ်အဲ့တော့မိမိလုံးစရာရှိတာကိုသာစူးစမ်းအထုတ်ပါလုံသွားပါလို့ဒီနေရာနေကျွန်တော်တိုက်တွန်းရမှာဖြစ်ပါတယ်အဲ့တော့စနေသားသမီးများအနေနဲ့ဒီတပတ်တာအတွက်ကောင်းကျိုးချမ်းသာတွေရရှိပြီးတော့အကျိုးပေးလက်ရွှင်ကဏ္ဍအနေနဲ့လေးကဏ္ဍဖြစ်ပြီးတော့အကျိုးပေးတဲ့ကံကောင်းစဉ်တိုင်းနဲ့အယောင်ဆိုလို့ရှိရင်တော့ဒီတပတ်တာမှာအစိမ့်နှုတ်ရောင်ဖြစ်ပါတယ်စနေသားသမီးတွေအတွက်လက်ညွန်ခဲ့တာပါအပတ်စဉ်အပတ်စဉ်တိုင်းမှာကျွန်တော်တို့ခုနှစ်သားသမီးများကံကောင်းပျော်ရွှင်နိုင်ကြပါစေဟလာအားရကျေနပ်မှုတွေရှိနိုင်ကြပါစေကျွန်တော်ဒီဗီဒီယိုဖိုင်ကနေကျွန်တော်နှုတ်ဆက်ခဲ့ပါတယ်။နောက်ကျွန်တော်တို့ဗီဒီယိုဖိုင်တွေမှာပြန်လည်ဆုံတွေ့ကြရအောင်ဗျာ။